Hello အားလုံးမင်္ဂလာပါဘုကျော်ဝင်းနှင့်ပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါရစေကျွန်တော်ဒီနေ့မျှဝေပေးတော့မယ့်တင်ခင်းစာကတော့ကိုယ့်ရဲ့ကွန်ပျူတာထင်းမှာမြန်မာ keyboard ဘယ်လိုထင်းမလဲဘယ်လိုထည့်သွင်းမလဲဆိုတဲ့ဒီလမ်းလေးကိုဒီဗီဒီယိုတင်ခင်းစာဖိုင်လေးထင်းမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့မြန်မာ keyboard ရှိမှသာလျှင်ကျွန်တော်တို့ရဲ့ကွန်ပျူတာထင်းမှာမြန်မာစာရိုက်လို့ရမှာဖြစ်ပါတယ်အဲကြောင့်မလို့အရင်ဆုံးကျွန်တော်တို့ကဒီ keyboard ပေါ်ဆိုရင် control T ကိုနှိပ်လိုက်ပါkeyboard ပေါ် control T နှိပ်လိုက်လို့ရှိရင် new tab တစ်ခုအသေးထွက်လာမှာဖြစ်ပါတယ် control T တို့မို့ဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီလိုမျိုး web page စာမျက်နှာတစ်ခုကိုရောက်ရှိလာမှာဖြစ်ပါတယ်အဲ့ခါမှာ Google ဆိုတဲ့စာသားလေးကိုရှာကြည့်ပေါ့နော် Google ကိုနှိပ်လိုက်ပြီဆိုတာနဲ့ဒီလိုမျိုး Google စာမျက်နှာထဲရောက်လာမှာဖြစ်ပါတယ် Google မှာကြတော့ကိုရှာချင်တဲ့အရာလေးတွေကိုလိုက်ရှာလို့ရတယ်ပေါ့နော်အဲ့ခါကျတော့ကျွန်တော်ကUnicode တစ်ပေါ့နော် Unicode unicode.org ဆိုပြီးတော့ရိုက်ချလိုက်မယ်အဲ့မှာ unicode.org ထဲကိုဝင်မယ်ဝင်တဲ့အခါကျတော့ကိုယ့်ရဲ့ကွန်ပျူတာထဲကို keyboard မြန်မာ keyboard ထဲမှာဖြစ်တဲ့အတွက် keyboard ထဲကိုဝင်မယ်keyboard ထဲကိုဝင်ပြီးရင်ဒီမှာ keymagic ပေါ့နော် keymagic အခုကကျွန်တော်တို့က keymagic down မှာဖြစ်တယ် keymagic keyboard ပေါ့နော်keymagic keyboard down မှာဖြစ်တဲ့အတွက်ဒီနေရာမှာ Windows 7 Windows 8 Windows 10ဆိုပြီးတော့ပေါ်ပြထားတာပေါ့နော်အဲ့ခါမှာကျွန်တော်တို့ကနေပြီးတော့ Windows 7 Windows 8 Windows 10အတွက်လို့ကျွန်တော်တို့ကနှိပ်ပေးရမှာပေါ့နော်နှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာ keymagic 2.0.1.0 ဆိုပြီးတော့ရရှိလာမှာဖြစ်ပါတယ်အကယ်၍ကိုယ့်ရဲ့ကွန်ပျူတာထဲမှာမြန်မာစာရိုက်မလို့မမှန်ဘူးမြန်မာစာရိုက်လို့မရဘူးဆိုရင်ဒီ keyboard ကိုထောင်းမယ်ထောင်းပြီးတော့ဒီ open file ပေါ့နော်ဒီနေရာမှာဖွင့်လိုက်မယ်ဖွင့်ပြီးတော့ဒီအခုရရှိလာတယ်software ပေါ့နော် keymagic software ကို right click ထောက်ပြီးတော့run as administrator နဲ့ run ပါမယ် run as administrator နဲ့ run ပြီးရင်တော့ကျွန်တော်တို့ကဒါလေးကိုခောက်ထားလို့ရတာပေါ့နော်ပြီးရင် I accept the agreement သဘောတူပါတယ်ဆိုတဲ့လက်မှတ်ကိုကျွန်တော်တို့က I accept ကိုရွေးချယ်မယ်ပြီးရင် next ကိုနှိပ်မယ်ပြီးရင် next ကိုထပ်နှိပ်မယ် already exists လက်သူပြောတာဒီဟာရှိနေပြီသားတဲ့အဲ့လိုဆိုရင်သူကဘာလို့ခိုင်းလဲဆိုတော့ we should like to install to that folder anyway install လုပ်မှာလားလဲလုပ်မယ်ဆိုရင် yes ပေါ့နော်create a desktop shortcut ဒီ desktop မှာ shortcut တင်မှာလားလဲတင်မယ်ဆိုရင်အမှန်ရှင်း next ကိုနေပြီးရင် install ကိုနေလိုက်တာနဲ့ဒီနေရာရောက်လာပြီဖြစ်ပါတယ်ဒီနေရာရောက်လာပြီဆိုရင်တော့ကျွန်တော်တို့က finish ကိုနေပေးလိုက်ပါ finish ကိုနေလိုက်လို့ရှိရင်ဒါဆိုရင်ဒီလိုပုံစံမျိုးထပ်ထွက်လာမှာပေါ့နော်ထပ်ထွက်လာတဲ့အခါမှာကျွန်တော်တို့ကပြည်ထောင်စုအတွက်ပဲရိုက်မယ်ဇော်ဂျီကိုဒီကနေမသုံးဆွဲဇော်ဂျီကို remove လုပ်မယ်ကိုမလို့ချင်တဲ့ဟာတွေကို remove လုပ်ပေးမယ် remove ပေါ့နော်မြန်ဆန်ကိုလည်း remove လုပ်မယ်ဇော်ဂျီကိုလည်း remove လုပ်မယ်ဒီပြည်ထောင်စုmm ဆိုတဲ့ဟာလေးကိုပဲထားမယ်ထားပြီးတော့ option ထဲကိုဝင်မယ် option ထဲမှာဆိုတော့ different keyboard ပေါ့နော် different keyboard for each window ကိုတစ်ချက်နဲ့လိုက်မယ်ဒီမှာရပြီconfigure sorry ဒီမှာကြည့်လိုက်မယ် option configure hotkeys ကိုနေမယ်အဲ့မှာ window ရဲ့ control ရဲ့ space bar ရဲ့နဲ့ဒီမှာကြည့်လိုက်မယ်နော်control ရဲ့ space bar ရဲ့ပေါ့ control ရဲ့ space bar နဲ့ကျွန်တော်တို့ကနေပြီးတော့ဒီမြန်မာဖောင်းကိုရှိမယ်ပေါ့နော်မြန်မာစာအင်္ဂလိပ်စာကို control ရဲ့ space bar ရဲ့ကိုရွေးပြီးတော့ချိန်မယ်ပေါ့နော်အဲ့ခါကျတော့ဒါကိုရွေးထားလို့ရှိရင် okay ပေးလိုက်ဒါဆိုရင်ကျွန်တော်တို့က keyboard ပေါ်မှာ control ရဲ့ space bar ရဲ့ကိုနှိပ်လိုက်လို့ရှိရင်မြန်မာစာရိုက်လို့ရမယ် control ရဲ့ space bar ရဲ့ကို control ရဲ့ space bar ရဲ့နှိပ်လိုက်လို့ရှိရင်မြန်မာစာပြောင်းသွားမယ် control ရဲ့ space bar ရဲ့နှိပ်လိုက်လို့ရှိရင်အင်္ဂလိပ်စာပြောင်းသွားမယ်အဲ့ဒီနည်းလမ်းအတိုင်းသွားလို့ရတာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကသူ့ကိုပိတ်လိုက်လို့ရပြီဖြစ်ပါတယ်နော်ပိတ်လိုက်ပြီးတော့ကျွန်တော်တို့ကနေပြီးတော့ဒီမြန်မာစာရိုက်တော့မယ်ပေါ့နော် Google မှာမြန်မာစာရိုက်တော့မယ်ဆိုရင်ဥပမာဆိုပါစို့နော်ဒါဆိုရင်တော့ဒါမျိုးလေးပေါ့နော်ဒါအခုဆိုရင်တော့မြန်မာစာရိုက်လို့ရတော့ပြီပေါ့နော်ဘာလို့လဲဆိုတော့မြန်မာ keyboard ထည့်လိုက်ပြီးမလို့ပေါ့နော်တကယ်လို့ကိုယ့်ရဲ့
ကွန်ပျူတာထင်းမှာမြန်မာကီးဘုတ်ကိုတော့ထည့်လိုက်ပြီဒါမဲ့ဖောင်းကမထည့်ရသေးဘူးဆိုရင်လည်းဖောင်းကို down လို့ရတယ်ဖောင်းကတော့ဒီနေရာမှာပြည်ထောင်စုPhotoshop မှာအသုံးပြုမယ်ဆိုရင်တော့Adobe အတွက်အသုံးပြုမယ်ဆိုရင်တော့ပြည်ထောင်စု book ဝင်ရှိတယ်ပြည်ထောင်စု book ဝင်ရှိတယ်ဒီနေရာမှာပေါ့နော်iPhone တော့ iPad တော့အတွက်ကြတော့ Phone Profile ကြတော့ဒီကောင်လေးကို down ပေးရမယ်ဒါအခုကတော့ကျွန်တော်မှာဒီကွန်ပျူတာထင်းမှာပြည်ထောင်စုဖောင်းထဲထားပြီးမလို့ပြည်ထောင်စုဖောင်းတော့မတောင်းပြတော့ပြည်ထောင်စုဖောင်းကဒီမှာတောင်းလိုက်လို့ရှိရင်လည်းရနော်ပြည်ထောင်စု book ဖောင်းနောက်ပြီးတော့ဒီမှာ all in one zip file ဆိုတာလေးရှိတယ် all in one zip file font only setup font တည်တဲ့ file ရယူရင်လည်းဒီမှာအစုံလိုက်ပေါ့နော် font နဲ့ keyboard ပေါင်းတော့ all in one installer ဖြစ်တယ်လေဒီဟာလေးကိုနှိပ်လိုက်လို့ရှိရင် font ရောkeyboard ရောရလာမယ်ဒါကြ font only ပေါ့နော်ကဲဒါဆိုရင်ဒါကတော့ကိုယ့်ရဲ့ကွန်ပျူတာထင်းမှာမြန်မာကီးဘုတ်မထည့်ရသေးဘူးဆိုရင်ထေးတဲ့နီးလန်းလေးကဒီနီးလန်းအတိုင်းကိုကျွန်တော်တို့ကထည့်ပေးလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ရပါမယ်ကျွန်တော်ရဲ့ဗိုလ်ချုပ်ရင်းပညာ YouTube channel ကို subscribe မလုပ်သေးရင် subscribe လေးလုပ်ထားပေးခဲ့ဖို့တောင်းဆိုပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်